ဩမတန်နိုင်လဲကို့ကျောင်းကိုကိုလာဆောက်ပေးသည်အလူရှင်တွေမို့မဖြစ်ဖြစ်တဲ့နည်းနဲ့ရှာကြံကထဲ့ကြသည်ဆီယာမကြီးဤနားလည်မှုကတော့ကျောင်းသားမိဘတွေကစေတနာထက်သန်စွာဖြင့်အလူငွေထည့်ဝင်ကြသည်ထိုထည့်ဝင်မှုကိုအတိမတ်ပြုသည်ဂျေဇူးတင်သည်ထိုအခါလက်ထောက်ဆရာမကဒါဖြင့်စည်ရင်ပြုစုပေးပါမည်လက်ခံရရှိကြောင်းဆရာမကြီးကလက်မှတ်ထိုးပေးပါဟုပြော၏ဆရာမကြီးကငွေ900အလှရှင်စည်ရင်တွင်လက်မှတ်ထိုးပေးလိုက်သည်အသုံးစရိတ်ကိုလည်းရှင်းနှံလုပ်ပေးဖို့ဆရာမကြီးကလက်ထောက်ကြောင်းအုပ်ကိုတာဝန်ပေးလိုက်သည်ရှက်ပြုတ်ကျွေးမွေးသည့်စေတနာရှင်လောက်အပီးတွေကလည်းသူတို့မှတ်ထားသည့်ဈေးဝေစရင်ကုန်ကြစရိတ်ကိုကြိုးကြိုးဆဆရင်းမှတ်ပေးပါသည်ထိုရှင်းနှန်းကိုဆရာမကြီးကိုယ်တိုင်လက်ရည်ဖြင့်စနစ်တကျအချိုးပြန်ရေးပေးပြီးလက်မှတ်ထိုးလိုက်သည်ပြဿနာကလက်ရည်ရှင်းနှန်းသည်မိမိထင်သလိုကျောင်းသားမိဘတွေလက်ထည်မရောက်ပဲအလှရှင်စရင်တင်လိုက်သည့်အချိန်ပါသွားခြင်းဖြစ်သည်ဆာရဲစတန်းတွေကိုမတင်မီဆရာမကြီးကိုယ်တိုင်စစ်ဆေးခဲ့တဲ့အချိန်ကထိုဆာရွက်လုံးဝမပါနောက်တစ်ခါအလူရှင်အဖွဲ့လာတော့မှသူတို့ပြန်ပြသည့်ဖိုင်တွေးထဲမှထိုစီရင်ကပါလာခြင်းဖြစ်သည်ဆရာမကြီး၏အုံနောက်ဖြင့်လုံးဝမမိသောပြဿနာဖြစ်ပေါ်ခဲ့သည်တကယ်တော့ចောင်းသားမိဘတွေထဲဝင်သည့်ငွေကဧကံကျွေးမွေးစိတ်ထဲကိုလုံးဝမရောက်လိုက်သည်ကိုနောက်မှသိရသည်အလူရှင်စီကငွေကိုနှုတ်ပြီးကျွေးမွေးခြင်းဖြစ်၏။ကျောင်းသားမိဘစီကလည်းကျွေးမွေးစိတ်ကိုမယူမီ။အလူရှင်စီကလည်းကျွေးမွေးစိတ်ကိုမယူမီ။ဂျာဒေကဆ ्याम ကြီးသည်နှစ်ခါပြန်ငွေကောက်သူဖြစ်သွားခဲ့သည်။မိဘတွေစီကငွေယူမိသည့်အမှုကလည်းကိုယ်လက်မှတ်နဲ့တက်သေးထောက်ထားနေအစိုးရကျောင်းဖြစ်သည်ဖြင့်အပြင်းမအလူငွေကိုလက်ခံသည့်ကိစ္စကတရားမဝင်ပေစီကံကျက်မလိုက်နာသည့်ပြစ်မှုကတခုကျောင်းသားမိဘတွေ၏ချွေးနှစ်စာကိုအလွေးသုံးစာလောက်သည့်ပြစ်မှုကတခုနောက်ဆုံးဆရာမကြီးသည်ပင်စင်ယူရန်9နှစ်အလိုမှာလက်ထောက်မြို့နေပညာရေးမှုအဖြစ်ရာထူးမတက်လိုက်ရသည့်အပြင်လက်ရှိအလုံးမှထုတ်ပေခြင်းကိုပါခံလိုက်ရသည်မိမိ၏လက်ထောက်ကျောင်းအောက်ကမိမိနေရာကိုရပ်သွားခဲ့သည်လက်ထောက်မြို့နေပညာရေးမှုနေရာကိုရလိုက်သူကတော့သဘုတ်အုပ်စုကျောင်းအုပ်ဆရာမဖြစ်သည်ဆရာမကြီးသည်တသက်နဲ့တကူမကြုံဘူးသောအချက်နဲ့တငယ်စိတ်တို့ကိုခံစားရ၏အိမ်မပြောသောညတွေများလာခဲ့သည်အစာပြည့်အိုက်ပြည့်ဖြစ်လာရတော့၏အိမ်ထဲကနေအိမ်ပြင်ကိုမထွက်တော့နောက်ဆုံးတော့မိမိကိုကျောင်းသားမိဘတွေအလုံးကလက်ညှိုးထိုးအပြစ်ဆွနေသည်ကြီးထင်နေတော့သည်မိမိကိုမကောင်းမျိုးနေသည့်စကားတွေကိုကြားနေရသည်သားတွေတမီးတွေကမဟုတ်ပါဘူးအမေကိုဘသူကမှမပြောဘူးအမေလှည့်ခွဲမိသွားတယ်ဆိုတာမိဘတွေသိတယ်ဟုဖြောင်းပြပြောတော့လေဘသူမှမယုံကြဟောကြားလားဟိုမိမပြောနေတာကြားရဲ့လားငွေတွေကိုအလွဲသုံးစားလောက်တယ်ဆိုတာငါ့ကိုပြောနေတာမဟုတ်လားလက်ထောင်စမ်းတကယ်တော့ဘသူမှဘာစကားမှပြောနေတာမဟုတ်ဆရာမကြီးစိတ်ထဲကစိုးရင်ကြီးနေခြင်းသာဖြစ်သည်မာယွင်သည့်စိုးရင်စိတ်ဖြင့်ဆရာမကြီးကစိတ်ဝေဒနာတရက်ကိုအပြင်းထန်ခံစားရသွားတော့သည်ဆရာမကြီးရှောင်းဝင်းနဲ့ပြပြသေးသလားမြဝင်းရန်ကမေးကြည့်သည်ဆရာမကြီးကကောင်းညိတ်သည်ပထမတော့အောင်မြေသာဆန်မှာကုသည်နောက်တော့အောင်မြေသာဆန်ကနေတိုက်စေးုံအထိလှုပ်သည်နောက်ဆုံးတွင်ရန်ကုန်သို့သွားရသည်ဆို၏ဆရာမအကြီးအတွက်ဝင်းဝင်းမရှိတော့သည့်ကြားတည်းဈေးကူစိတ်ကဝင်းပြီလာသည်အိမ်တွင်ရှိသည်မအဖိုးတန်ပစ္စည်းကိုထုခွေရောင်းချလို့လေကုန်ပြီဟုတ်ပါရဲ့အောက်ထပ်မှာမြင်သည်မကတော့ဆရာမကြီးအိမ်မှာအိမ်ထောင်ပရိဘောကရဲလို့ဘာမှမရှိမြဝင်းရန်တို့ထိုင်နေကြတော့တန်လျာတွေကတစ်သားချမ်းအဟောင်းမျက်နှာရှင်ဆိုင်မှသုံးကြုံထောက်တစ်သားရေအိုးစင်ဒါကလေရေအိုးနဲ့ထိတဲ့နေရာတို့မှာဆွေးလို့နေပြီမြဝင်းရန်ဖိုးချူနဲ့ကုထွန်းထွန်းဦးတို့ဆ ्याम ကြီးတို့ကိုမေးလိုက်ကို့အရှင်းရှင်းပြောလိုက်နဲ့လက်ဆုံးကြနေသည့်တလျှောက်တွင်ပြီမုန်းကြီးကတော့လူမှုရေးညံ့ပြင်းလာ၏ဘာစကားမှဝင်မပြောဘာတခွန်းမှလည်းမမေးပေစုတ်တန်ဖြစ်သာပကြီးရေးရရှိသည်မထင်မှတ်သောအချိန်တွင်သူကပကြီးကားကိုလက်ဆက်တက်လိုက်၏ဆ ्याम ကြီးဒါဆ ्याम ကြီးအတွက်အမတ်တရားလက်ဆောင်ပါပီမိုးညင်ကမတ်တရက်လျက်ဆ ्याम ကြီးအားပကြီးကားကိုရိုးရိုးသေးသေးလှမ်းပေးသည်ဆ ्याम ကြီးကရောင်နာနာပုံစံဖြင့်လှမ်းပေးသောစာရွက်ကိုလှမ်းကြည့်လိုက်သည်
ဆီယမကြီးအိမိန်ပြုတ်သောမျက်ဝင်းတို့သည်လက်ခနဲတောက်ပသွား၏ဖြူဖြူရော်ရော်နှခမ်းတို့တွင်ပန်းသွေးရောင်လွှမ်းလာသလိုအယောင်မှပေါ်လာ၏ထို့နောက်အံ့ဩစရာကောင်းလာအောင်ပဲဒီမိုးညင်းကိုမျက်လုံးရှင်းဆုံးကြည်လာသည်လှရည်နော်ခတ်တို့တို့ရည်ရွယ်လိုက်သည့်ဆီယမကြီးအတန်းဖိုးကျုံနဲ့စန်းကိုတို့ကဆီယမကြီးနောက်မှမတ်တရက်ကဆီယမကြီးနဲ့ခေါင်းချင်းဆိုင်ပြီးပကြီကောင်းကိုကြည့်ကြသည်ဟာဆီယမကြီးရဲ့ကြောင်းမလားဒါဆီယမကြီးရဲ့ပန်းကင်းလေမယမ်းရောင်အဝါရောင်အနီရောင်အဖြူရောင်ပန်းကင်းတွေကအစိမ်းရောင်အရွက်တွေကြားမှာလေဖြင့်ရိမ့်တွေကလှိုင်းထနေသည်ပန်းကင်းအလေတွင်အရိပ်မေတ္တံနဲ့လူပုံသေးသေးလေးတွေသို့သောဘာမှမကွဲပြားသည့်အရိပ်ဖြင့်ဒါဟာအမျိုးသမီးတရားဟုခန့်မှန်းလို့ရသည်ဆီယမကြီးကဘာဖြစ်လို့ပူပင်သောကတွေပြေရသွားတယ်ဆိုတာမျက်ဝန်းရံသဘောပေါက်သွားသည်ဆ iam ကြီးသည်ပကြီကားတဲ့တွင်သူ့ကောင်းမှုကိုပြန်ပြီးတော့ရှာတွေ့သွားသည်ဟုတ်တယ်ဒါငါပန်းကင်းလေးပဲဒါဖြင့်ငါသားအရင်ကငါကြောင်းလေးကိုရောက်ဖူးတယ်ပေါ့ပြီးမိုးညင်းကိုဆ iam ကြီးကတည့်ရဲစကားပြောလာသည်ပြီးမိုးညင်းကပြုံးသည်အလိုသူသည်မျက်ဝန်းရံထင်ထားသလိုခနဲ့ကိုအပြုံးခနဲ့တော့အပြုံးကိုဒါပြုတ်နေသူမဟုတ်မွေထွေးနူးညံ့သည့်အပြုတ်ကိုလည်းပြုတ်နေသူပါလားမမြင်ဘူးပါဘူးဆီယမကြီးကျွန်တော်ဒီရွာကိုပထမဆုံးအကြိမ်ရောက်ဘူးတာပါအိုးဆီယမကြီးတစ်ချက်ငင်းနေပြီမတပင်းရှာကအဲ့ဒီပန်းခင်းအခုဘယ်ရှိတော့မလဲပျက်စီးကုန်ပြီပေါ့ဟုအတန်တင်တင်ဖြင့်ရေရွက်လိုက်သည်ပျက်စီးဖို့အမေမရောက်လို့အဲ့ဒီနားမှာမျက်တော်မပေါက်တော့ဘူးပကြားတွေအဲ့လိုလက်တော်ဘဝကိုတော့ရင်အနားရောက်လာသည့်အမျိုးသမီးတယောက်ကအပါတရမိကရွက်ကပြောသည်မဟုတ်ဘူးလေအမပြီးမိုးညင်းကထိုအမျိုးသမီးအားဟန်တာကျန်တယ်လို့လို့မျက်နာဖြင့်စကားဖြတ်ပြောသည်ဆ iam ကြီးရှိတဲ့နေရာမှာစေတနာဝန်ထမ်းချောင်းရောက်လာလိမ့်မည်ကျောင်းရှိတဲ့နေရာမှာပန်းကင်းကရောက်လာလိမ့်မည်အရေးကြီးဆုံးကဆ iam ကြီးမှာစိတ်ဆန္ဒရှိဖို့သာလိုပါတယ်ပြီးမိုးညင်းကအသေးစားသိနေသည့်ဘီဒင်စီယာလေတံမျိုးဖြင့်တထစ်ရှပြောလေသည်ဆ iam ကြီးခြံဝင်းတေးကိုလူငယ်လေးတယောက်လေးဆင့်စတီးကြိမ်ကိုဆွဲကရောက်လာခဲ့၏ဆ iam ကြီးဟုနမေတက်ခေါ်တော်လဲဆ iam ကြီးကလက်ကြည့်ုံကြည့်သည်တကယ်ထရက်ပြီးမင်းမြန်သူကကိုထုံးဥပင်းဖြစ်သည်ဆ iam ကြီးသည်ဘာကိုမှစိုက်မွန်စားပေသူ့လက်ထဲမှာကင်ထားသောပကြီကိုသာပြန်ကြည့်လျက်တဏီယာယာတို့ဆက်ရောက်နေဟန်ရှိသည်အမေတပည့်တွေကဧည့်သည်တွေအတွက်တက်ထမင်းကြိုက်လာပို့သွားတယ်ဧည့်သည်တွေကိုထမင်းကျွေးဖို့တဲ့အမေဟုတ်တော့ဆ iam ကြီးဤသမီးကလှုပ်ခနေရရက်ကဒီမှာကျုပ်ကကျဲဥငွေကြိုလေးကြိုဖို့ခောက်နေတော့ရှိသေးတယ်ဆ iam ကြီးကိုအခုချိန်ထိကျောင်းသားမိဘတွေကလေးစားနေတော့ပဲနော်ဆ iam ကြီးရဲ့ကုန်းကြောင့်ကျွန်တော်တို့ဟာပြည့်စုံရတယ်ကျေးဇူးတင်ပါတယ်ဆ iam ကြီးရဲ့ပြီးမိုးညင်းကစကလုံးတွေကိုတတိထားရွေးချယ်ပြီးဆ iam ကြီးဤမျက်လုံးတိတ်တိတ်ကိုရင်ဆိုင်ကြည့်ကပြောတော့ဆ iam ကြီးဤမျက်ဝန်းတွေတောက်ပလာခဲ့သည်နိုင်လွန်ငါးဟုခေါ်သောရေချိုငါးတိတ်တိတ်လေးတွေကိုအုတ်ကချက်ပြီးကစမ်းရွက်ခြင်းနဲ့မြုပ်သီးမိခင်စားထောင်းကလည်းပါသေးသည်ဆံကလည်းအညာဆံဖွာကြမ်းကြမ်းငါးတိချဲဆိုလျင်တရှမ်းနေပြီးကြက်နေမှစကောင်းတတ်သောမျက်ဝန်းရင်ကထိုဟင်းကိုမစားတတ်ပါထို့အပြင်လက်နဲ့လည်းမစားတတ်သဖြင့်တရှားရွာတွင်တုံးကလိုဟင်းခတ်သည့်ဇွန်းတစ်ချောင်းကိုကောက်ခါခရင်ဖြင့်စားလာမူငါသေးသေးလေးကိုအယုံမထွင်တတ်ဒါကြောင့်ငါဟင်းကိုမနှိုက်မီဤမိုးညင်ကားတို့ဖိုးချိုတို့ထိုင်သလိုကြကြနနတင်ပြေခွေထိုင်ကလက်ဖြင့်စားနေသည်ကြဥ်ချိုကသာအပြုတ်စားဖို့ကြံ့ရင်နေစေဆ iam ကြီးသမီးကငါဟင်းခတ်ထည့်ပေးသည်မကြိုက်ဘူးဟုပြောရမှာအာနာသည်တကောင်ကိုစွန့်ဖြင့်ကက်ကက်တက်တက်ဖဲ့ပြီးစားဖို့ကြိုးစားကြည့်သည်ထိုချိန်မှာပဲပြီးမိုးညင်းကမိမိပကံတေးသို့အယိုးထွင်ထားသောငါဖက်ကလေးများကိုမထင်မှတ်ပြီးထည့်ပေးလိုက်သည်အိုးဘလို့လောက်လိုက်တာလဲမြဝင်းရန်သူ့ကိုမျက်လုံးတောင်မှဆွေလျက်ကြည့်မိတော့သူကပြုံးနေသည်ညင်းလိုက်လျင်ပို့ပြီးတော့အချက်ကွဲသွားနိုင်သည်အသာညင်နေလိုက်ရ၏နောက်အခွင့်တင်လျင်သူ့ကိုပြောဖို့စကားလုံးထဲတော့အခုပဲစဉ်းစားမိသွားသည်ကျမကသူများလက်နဲ့ထိတဲ့အစားကိုမစားတတ်ဘူးရှင့်ယွန်းတတ်တယ်နောက်ကိုအဲ့ဒါလိုမလုပ်နဲ့
ကိုထွန်းတော်ဦးကရှမကြီးဤတပည့်ဖြစ်ခဲ့ဘူးသည်အဝေးတွင်တက္ကသိုလ်တမိုင်းအဓိကပွဲရထားပြီးတဖက်ရွာကဘုံဒေါ်ကြီးတင်အတန်းတွင်လည်းအလေတန်းပြဆရာအဖြစ်လောက်ကင်နေသူဖြစ်သည်အင်းရှင်အဖြစ်ထမင်းဝိုင်းမှာစကားပြောအိတ်ခံဤစကားထောက်ပေးနိုင်ဤသူကမြဝင်းရဲ့ဤရှေဟောင်းသူတွေတနာဘာသာရက်ကိုလည်းဆက်စုသည်ပြီးမိုးညင်းဤနေလက်ပကြီးဆွေးချင်းအကြောင်းကိုလည်းဆက်စုမေးမြန်းနိုင်သည် ရှိဟောင်းသူတွေတနာဆိုတော့ဆ्यामကဘာလို့တူးပေါ်ရတာလဲဗျကျမတို့ကမြို့ဟောင်းတွေကိုတူးကြတာအဓိကကတော့တင်ကြိုင်းမြေတွေပေါ့တလုံးတုံးကကိုထုံးဦးတို့ကြားလိုက်သလားစမုံမြို့ဝမ်းမှာကြေးခိကအသုံးပြုတဲ့လက်နက်တွေကိုရှာတွေ့နေတာလေမြန်မာနိုင်ငံရဲ့ပြူခိကျင်းလက်နဲ့တန်လက်နဲ့ကရိယာတွေကိုသုံးပြီးစိုက်ပျိုးရေးတွေကိုဖွံ့ဖြိုးအောင်လုပ်ခဲ့ကြတယ်တရုတ်နိုင်ငံနဲ့ကူတန်ရောင်းဝယ်ရေးတ
မဟုတ်ဘူးရှင်ကျမကပါရဘူးဘွဲ့အတွက်စာတန်းပြုစုရေးနေတဲ့လွတ်လပ်တဲ့သူတွေတီးပါကျမရဲ့ဆရာတွေကတော့ရှေ့ဟောင်းသူတွေတနာနဲ့ပူပေါင်းပြီးမြန်မာနိုင်ငံမှာတက်လူခေတ်ကိုရှာဖွေနေတာလေပြုခင်းဆိုတာဘယ်နှခုလောက်လဲဗျခရစ်တော်မပေါ်မီနှစ်900လောက်ကနေခရစ်တော်ပေါ်ပြီးအနှစ်900အတွင်းလောက်ကိုခန့်မှန်းကြပါတယ်တည်ုံနဲ့တည်ရပေါ့ တွေ့ရှိချက်တွေကိုတပန်နေကြစစ်ဆေးပြီးအဲ့ဒီပစ္စည်းတွေမှာရှိတဲ့ကာဗွန်ကိုယူပြီးဘယ်နှစ်နှစ်ကြာခဲ့ပြီလဲဆိုတာကိုတက်တန်းကိုတွက်လို့ရတယ်လေအိုးဟုတ်လားတော်တော်တိုးနေတာပဲနော်ဟုတ်တယ်တပင်ပင်စီရဲ့ထက်ချမ်းမှာမိရတဲ့အစင်းချောင်းတွေကိုတိုင်းပြီးတပင်ရဲ့တက်တန်းကိုခန့်မှန်းလို့ရတယ်လို့မဟုတ်အေးဗျာပညာတွေကလေအမျိုးမျိုးကိုအန်အိုးဆရာကောင်းလာတော့မသိဘူးတချို့ဒူးဖို့တွေ့ရ
Balauti, Sipi Mangayatale, Sight Pisimu, Balam Yagatale, Surada, Piamio, Dreylo Yare. Oh, Tumas Gago, Alunga, Tan O Shijati. Jamaya Badagado. I owe Aki Logi Lo Kobade, Dede Buke, Ayuzu de Yakapango, Dretchiade, Ayogo Gibi, Edikika. Data, Patui, Quatamu, Edigani, Asata, Lita Quatamu, Dari go lilabi, to do the Nan Lugaraba. Dapi, go be morning ago. Bajo, Shijin Dwami, Bajigo Swinney Ale, Umidi, go to no e amiga, Usa oi amine, Tame Quaba, Toto, Mabon Chin Quadro Lamadi, to Pigali Quadi. Genova, the Kunet the Coo. Me puny at the bow up when you go lilaye, dabble yaye, but you swear I will look at up ya. A coolo new yadi sama, don't look at not a lovely shinido, not a lovely masakima, mimananga and ne, shout warabe, twadile, Kalidu, Piozi jane, Kalidu it dread, don't look in an agali, but you swear I be shea. Sally, they be all methane be tabu, silly mkubi naibu, dido, don't the day be yanebe, through pure on lobby arabo. Willie, thank Gombuli, Siama Gidulu, Sidena Shimune Dui, Tamina Sa Belo Gondalibia. Through Himolaya Didi, Miawayanga, Mayimiba, Waji Ah, Mayimi, the Kondo, Mipia, Mila Didi. Balu, Omita Sandy Mugoma, Lara Lay. Oh, Janoga, Omita Sango, a lucky Sandy Lago, Layama, Nimae, Jano Posiga, Amoyare Uyen Janga. Chansong Jin Lim Gangu, say on wood in Hare, Tuniyama Luza Tobo, Sisayama. Niva on, Omida Sango. Domeha, Papilo, Gane Daye Matuabe, a so a piagani, Daywa Bidiva, Piani Yarale. Miawaye, Susui Luham Yenatago, Duga Jamidi. Bia Bijang, a Pyompi, Sashi Leshi, Duga Piba E. Akulo, Joe White the Lone, Lulla Duado. Joa a jump, Lu a jump, Bobby or Tiara Bobia. Daha. Bibi Sondo, appear to Kulubi, do Bama Sam Bureau. Go money, clear the car train, Bongo Banabonga, sweep it the lapia. Bongo, Nasa dialogue, she met an eh? Gono, Gono, Mabe.
နခေါင်းရှုပ်ရှင်ဆိုင်ပောက်သွားတော့လေရှက်ရှင်းဆွေးပြီးအိမ်နိုင်ရမှာအခုခဏပဲကတ်ထားသည်ဆ्यामကြီးဤကျောင်းပန်းကင်းပကြီးကနေတဲတဲဖြစ်နေတော့စိတ်ကိုရှော့ချပြလိုက်ရသည်ဆွေသမီးတွေကိုလေခလေးတွေကိုပဲပေးခဲ့တာလားဗျကျွန်တော်ရန်ကုန်ကိုပြန်လာတာလေငါကပဲပြန်ယူလာခဲ့တယ်အဲ့ဒါသူ့ကြည့်ရတာကိုကိုကိုကျဉ်းနေပုံရသည်မြဝေးရင်ဒီစကားပြတ်တော့ ကိုထုံးဦးကိုမိမိလာရင်ကိစ္စအတွက်စုံစမ်းချင်တော့လေပြီးမိုးညင်းကိုဘလို့မှခွာထုတ်လို့မရနိုင်ဒီအကြောင်းကိုမရေးဘဲနဲ့တည့်ရတော့မှပြန်ထွက်ရမှာလားသူရှိတွင်လေလုံးဝမမေ့ချင်သူဟာသူထပြန်မေးဖို့မပေါ်တော့မြဝင်းရင်ကပဲပြန်ဖို့ပြင်ရသည်ခရီးဆရာအောင်မှာပေါ့တော့ခွင့်ပြုပါဆရာမကြီးဆရာမကြီးရန်ကုန်ကိုပြန်ရောက်ရင် ကျမကိုဆက်သွေးပါရှင်မိမိကိုလုပ်ပွဲဖြင့်ပြန်လေနှုတ်ဆက်ခြင်းမပြုသေးပြင်မိမိ၏လိပ်စာကက်ပြားကိုဆ्यामကြီးကလမ်းမယူကိုထုံးဦးကသာဆ्यामကြီးကိုစားလမ်းယူသည်မိမိုးညင်းကသူ့ကက်ကိုထုတ်ပြီးတော့ဆ्यामကြီးကလမ်းယူသည်မြဝင်းရန်အောက်သက်သက်ဖြစ်သွားသည်သို့သောဆ्यामကြီးသည်မိမိုးညင်းကိုသူ့ပေါ်နားလည်ပြီးပကြီးရေးဆွဲပေးနိုင်သူဟုယုံကြည်ပေလိမ့်မည်မြဝင်းရန်ကအပြုံးမပြတ်ထထွက်ခဲ့
Udo une, yenaro kasinsin. To ye, nga kuba the din chagere. Lepanzuga, say di pet kuma, nyadunga. Losing kota the day. Mintamio, a kubem lequet. Taminga, do do ain't tore. Losing, howla. Ebo, Luzo mamadi, Luka mamadi, say di piama. Mabuti quango, sergeant, sergeant dogole, do the day. Only gani, trebini de, Madame Lutacom, hobulo, Mabiona muli. Only gan lutatama, howla. Siamaji the me chanchi. So in the jee, bitter dwadi. How by ye, lutatama go? Meta me by yola, the gado, me mamma me debe, she nema. So in puban dwata look has adi. Shadwe, a kumane, lebansu paligo, shani a lupure, lebansu ne dea doga, to call up by shira. A dea canoe, you sayade, lunny de luga, blubons and ele. Name up to dele. Shega, do ne patata, bada dinu, yat harale. Sabine lua, yaway and mila midi. Tagado, but they boop ya, janole, jajajin, dipako, bilara. Yes, come on me and no, did I ne? Tapi. My is a cow, Tommy. La, that's what general to do, touch an abo. Be moaninga, yes, a cango, lay laddy. The yellow, yes, candy. Pinga, pinga, me say a sao pity. Gunny biazi, who does time boga, see the show quality shitty. Matrejue yogja, a choke candy yada, dear does a cansula. And I saw ye, dinya ma vendi ma bo, a dobe. Nima, the gay saw ye, do you want your tail lamb gong woo? Yes, can a windway. Pimo nyinga, miaway at Nato Calabi, Caduru Biodi. Miaway at Tugu, did they say he like ye? Tumia Lumia, Remadaba. A poor coga will gown, eh? Ni mamma, dime me, dime me pet. Tanga jem shibula, ni go monoma, mashibula, caught on point jama. Ni ma would do like a digger, to know a same sharabe. Miaway at Mina would the dada, mobile lady. Blue babu. Chima Kuaku Sakshana Mari. She went and dia ah, Miawayan Dilu di Miago, Midi a car, but tomorrow Mapiwe, Mimi ah Piambi, Mimi and Sonsa, Lonely Diddy, Miawayanga, Mimi Kuku, Maisabi, O Neva Madrigiti, Shimui Atubane, Mibado e, Toka Pridiwa Miago, Asa Song Piaro ma, Yungi Twagabi, the do the day, Jata Miago, Piaro e. Tire Kalima e Taminza go. Do it, Inshinga, Mark his anwe, a loga, say you don't be see a young sign. Eddie Ama, Eddie Shinga, she negate a low, use higher to go, mountain lee. Alonga, mountain over Kozade. Do the pony barry, she the lie. Amaro Gigi and Chiba, Janorole, make you go below, Shari go wim loba bay. Dabonga lies in bomb hall, both scare you, a lie a dabon piddy. Lay yam a body, the dung at the cool board doing, met a yanity. Pasogo, the day that that way, the door with Tabby, Inji Golan Papane, Zabinga, Natin Tiao, Shijanidi, Yellow Buju, Natin Shai Shai, Amna can't cadre, Tama Yadan Umianababe,
ဘလို့မှထင်းရဆရာမရှိမြဝင်းရမျော်လေထားသလိုကောက်ကျင့်စင်းလင်းတော့မျက်လုံးများမဟုတ်ကင်မရာကိုပြုံးပြီးကြည့်နေတဲ့ပုံကဟာတာနဲ့ရှိမဲ့လူတူလူလူဖျားဖျားဒီလူဟာရှင်မဝင်းကိုထိုးလို့ဤမျက်နာကိုမမ်မီအောင်မျက်ဝင်းရတက်နိုင်သမျှအလွတ်ချက်ကကြည့်နေမိတော့လေတကယ်တော့တဏီယာယာမှာအမှန်မထင်တွေ့ရင်မမ်မီမှာမဟုတ်ပါဘာကြောင့်လဲဆိုတော့ထိုးသူသည် တာမန်သူလုံးကလို့မထူးခြားသည့်ရုပ်ရည်ပိုင်ရှင်တယောက်မို့ပဲဒီပါအောင်မြဝင်းရမှာတိဝချင်းလိလာရမိလိုင်းသိဆက်ကရှိသေးတယ်ဒီပါမှာပတ်ဝန်းကျင်မှာဟိုးတုံးကဆွရသည့်ရက်ဆက်တက်ဖြတ်မှုတွေရှိနေပါသလားမြဝင်းရတည့်တူကနေမပြန်ခင်မေးဖြစ်အောင်မေးရတော့မီဒီခွင့်ရေးကိုနောက်တစ်ခါရဖို့ဆိုရင်ဒီပါကိုနောက်တစ်ခေါက်ပြန်လာနေရမှာကိုတော်တော်ပြင်းမောညှင့်ရှိမှလေမမေးချင်း